เอสพาวเมลตี้ดาวทุบไล่တော့ဒါရှီးရတော့တော်တော်တက်မှာလို့ပြောလို့ရတယ်။ဒီကြားထဲမှာဒီဟိုဒီဟွာပါရေးရဲ့ရှီးပါထပ်ပါလိုက်မယ်ဆိုတော့အက်မာရဒါတော့ကတော်တော်ပြောဖို့ကောင်းသွားမှာ။ဟုတ်တယ်ဟုတ်တယ်။ဒီ Genesis ဘက်ကပစ်ကလေးအောင်မစိုးလို့ပြောရတော့ဒီ Trio pick လေးပေါ့။ Genesis ဘက်ကတော့ Pacquito ကိုဘန်လိုက်တယ်ပေါ့နော်။ AI နေနဲ့က Brody ဘိုင်ထုတ်ချင်တော့ထုတ်လို့ရတယ်။ဘာလို့လဲဆိုတော့သူတို့ကအက်စမာကိုထိမ့်ဖို့ကနည်းနည်းခက်ခဲရှိရေနော်။နတန်ပါပင်မဲ့လေ။那到將該問畢了嘛國內版嘛這個畢了 Prody 突破嗎啦所以說沒提查哦เนาะ但沒這庫試打的都有遺傳性 Genesis 版的龍啊沒辦無所以說 Match Band 2槓 Pick 啊地波也抓路呀不遺傳性2彈所以還 Mike 吧不會呀啊哦 Genesis 裡面背他嗎啦哇遺傳性沒逼進咧然後他 Hero 裡面把脫拉來的咧所以說 Jan 哦 Jan 裡面 Hero 裡面哦 OBS 版搬來ဒါလည်းကောင်းပါလေ။ဘာလို့သူတို့ဘက်ကယူထားတဲ့ဟီးရိုးတွေကလည်းနည်းနည်းဘလင်းကောင်တွေနည်းနည်းပါတယ်ဆိုတော့လေ။ကောင်းပါလေဒါလည်း Phobias ban လိုက်တယ်ပေါ့။နောက်ကနေကောင်းမခေါက်နာဒါကြိုတင်ပန်းထားပါဘောနော်။ Okay ။နောက်ဆုံး AI ban နေနဲ့နောက်ဆုံးတင်တဲ့ ban မှာဘာများဖြစ်မလဲပေါ့နော်။ကျွန်တော်ကတော့အိမ်သားက Phobia မ ban မဲနဲ့လေ။ Ace ရဲ့ Hero ပဲပိတ်လိုက်ချင်တယ်။ဘာလို့ဆိုရီဆန်ရှင်ပိတ်လိုက်။ရီဆန်ရှင်ဟုတ်တယ်ပိတ်စေချင်တာအဲ့ဆိုသူတို့ထွက်လာတာနည်းနည်းခတ်သွားမှာ။သူတို့မှာ counter အနေနဲ့ asthma ပါပြီးသားအောင်နော်။ဒါ Phobias ကိုထပ်ပိတ်တယ်ဆိုတော့OBS ကိုဟိုဘက်ကိုပေးလိုက်ရင်လေ asthma ကြီးကတော်တော်ပြောဖို့ကောင်းသွားအောင်ဟုတ်တယ်ဟုတ်တယ် terror မှာ scale 1မှာ phobia ကရှိရပါသေးတယ်ဟုတ်တယ် asthma တော့ပွဲဖြစ်သွားလိမ့်မှာပေါ့နော် phobia ကဘာရောက်လို့ဆိုတော့နည်းနည်းတော်တော်လေးတော့စိတ်ဝင်စားကြရကောင်းလား Karina အဲ့ပါထွက်ဖို့တော့ကတည်းဘာမှသိမရှိတော့ Karina ပဲ ban လိုက်တယ် Duncan နဲ့ Roger တို့ပေါ်ထွက်လာမလား Genesis ဘက်ကကြည့်လို့ရသေးရောနော်โรเจอร์นี่ก็สุดเลยจะชี้เลยไปโอเคไฮบลูคอมชูมาเลยเอกก็เมตีจายีฟก็ตีจาตัวไปเนาะปูปูวันคูปาคูปาคูปาปูปูคูปาก็เมนี่จ้าอ่ะป่ะเนาะเราดิだแม้เจเนซิสก็จะรอทุ่งเตะนုံปูไปแล้วมาเลยดิปูปูคูปาเตียนยูบอกแล้วจะทุ่งนုံเนเน่เลยดูบอกเลยยายปูคูปาจ้าถ้าทุ่งเลยส่วนเนาะตรุดาแมสแมนน่ะกองตั้วจริงยามั้ยเออแล้วเดี๋ยวออฟลีนตะกองอมากองนี้ตะกองแค่อยู่ยิงเนี่ยป่ะเนาะเออยูซองยูซองဟုတ်တယ်အစိုးတော့မစိုးပါဘူးအားလို့ရပါတယ်ပူလဲရတာပဲဒါသူပူပူရဲ့ကဘာအနေနဲ့ဒီနေတန်ကိုလေးမှာတွားခဲ့မယ်ဆိုရင်လည်းသူ့အနေနဲ့ range နဲ့အဆင်ပြေအောင်လုပ်ဖို့နော်ထောက်သွားရီဆန်ရှင်းလားဘာရက်ဒါတော့ဘာဒီရောရီဆန်ရှင်းနှစ်ကောင်နဲ့တကောင်နဲ့တကောင်ဖြစ်နိုင်ဘူးနိုရဲ့ဘာရည်ဖြစ်နေအော်ကလော့အော်မကြံနေခဲ့တယ်ပေါ့နော် mass man อ๋อ Phobias ban ท่าဆိုတာ cloud နေနေပစ်လို့ရတယ်ဒီလို link ပါပင်မဲ့လေအဲ့ barret ကြီးကတော့နည်းနည်းဒီပွဲမှာပေါ့เนาะနည်းနည်းလေးကြည့်ရမယ်ဒီ barret ကိုပြီးတော့ ace ရဲ့ cloud လည်းဖြစ်လာနိုင်တယ်အင်း ace ရဲ့ cloud လည်းဖြစ်လာနိုင်တယ်လို့ ace နဲ့တန်လည်းဖြစ်လာနိုင်တယ်ဒီ cloud လည်းဖြစ်လာနိုင်တယ်ဘာလို့ cloud ကတော့ hyper တွားတယ်ဆိုမှသူကောင်ကိုလင်းတွားတာပို့ပြီးကောင်းမယ်ပေါ့เนาะဟုတ်အော် magic damage လေးကောင် okay ဒီကောင်တော့အဲ့တော်တော်လေးကိုထင်းရခတ်မှာเนาะ magic magic defense นี่တော်တော်ထဲ့มาရမှာဟုတ်တယ် item လဲပုတ် magic damage flow လေးနဲ့လာပြီပေါ့เนาะ genesis ဘက်ကဒါအသက်ဆန်းလေးပေါ့ထုံလုံးကလည်းဒီပွဲမှာပထမဆုံးပွဲလို့တောင်ပြောလို့ရတယ်ဗျအဲ့တော့ game 3ကလည်းအရန်ကိုပစ်တရအရန်ကိုကောင်းနေတဲ့အနေထားတစ်ခုမှာ match man နှစ်កောင်နဲ့ဒီဘက်က mage 4កောင်5កောင်4កောင်ပေါ့เนาะ4កောင် flow ဘသူကตามလဲဆိုတာတော့အင်ငင်းနဲ့ရောက်มาပဲဆက်ပြီးတော့ကျွန်တော်တို့ ਨੇ အတူပဲကြီးလက်ရအောင်ဗျကျွန်တော်ဒီနေ့ play off ရဲ့နောက်ဆုံးသောပွဲနောက်ဆုံးသောပွဲပဲပေါ့နော်အဲ့တော့နောက်ဆုံးသောပွဲမှာ game 3နောက်ဆုံးပွဲကိုရောက်ကြတဲ့အခါမှာ AI eSport နဲ့က Genesis eSport ပေါ့နော်ဘသူကအမြဲဒီ game 3ပွဲကိုအနိုင်ရရှိတော့အောင်ဆော့နိုင်မလဲဆိုတော့ကျွန်တော် caster kit နဲ့တူပဲတူပဲကျွန်တော်ကြည့်လိုက်ရအောင်ဗျ Okay အခုတစ်ခေါက်တော့ AI နေနဲ့ match ban နှစ်កောင်မှာအဲ့တော့ cloud ကတော့ပို့ပြီးတော့ goal line သွားတာပို့ကောင်းတဲ့အတွက်ကြောင့်မလို့အဲ cloud goal line နဲ့တူဒါကျွန်တော် Nathan Hyper နဲ့တူပွဲထွက်လာပဲဖြစ်ပါတယ်အဲ့ဒါကိုမှထပ်ပြီးတော့ Genesis နေနဲ့တစ်ဖက်မှာပြန်ပြီးထူးခြားချက်တစ်ခုအနေနဲ့က Gushin Hyper ပွဲထွက်လာပဲဖြစ်ပါတယ်အဲ့တော့ Gushin Hyper ကတော့ဒီ LOD ပွဲကြီးမှာပေါ့နော်မြင်တွေ့ရမှုနှုံးကမရှိသလောက်လို့ပြောလို့ရတယ်ဒီပွဲကပထမပွဲလို့တောင်မှကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ့တော့အဲ့ပွဲမှာ Gushin နေနဲ့ဒီ Hyper နေထားမှာဘန်ဘန်ပေါ့နော်ခုနပွဲတုန်းကလည်းလင်းနဲ့ပါနဲ့အဆင်ပြေခဲ့တယ်လို့အခုဒီပွဲမှာလည်းသူဘလောက်ထိအဆင်ပြေနိုင်မလဲသူရဲ့တမြောင်ထိုးတာတွေ Blink Dagger ခုံတာတွေပေါ့နော်ဘလောက်ထိကောင်းကောင်းတုံးချနိုင်မလဲအဖို့ပြန်ပြီး
တော့ကြည့်ရမယ်ဆိုရင်ကျတော့လေ Esmeralda နဲ့ Barret အနေထားတစ်ခုမှာနောက်တဲ့ Genesis ဘက်ကပစ်ထားတဲ့ Hero က၄កောင်လောက်က Magic Damage တွေဗျာ Early Game တာသွားရင် 8 pick ကထိန်းရတိန်းရတာအရန်ခတ်တယ်ဒီလိုမျိုး Hero sorry ဒီလိုမျိုး Player တွေရဲ့လက်ထဲမှာရောက်နေတဲ့အနေထားတစ်ခုမှာပို့ပြီးတော့ဒါမှထိန်းရတိန်းရခတ်ဦးမယ်လို့ထင်တယ်ဗျာတကယ်အကယ်၍ထောင်သွားခဲ့တည်ရှိတော့ပေါ့နော်အဲ့တော့ဒီတစ်ဖက်တစ်လိန်ကိုပြန်ပြီးတော့ကြည့်လိုက်မယ် Max Man ကိုထုတ်လိုက်တဲ့အနေထားမှာလည်းအခုလက်ရှိဒီ meta မှာ Buff ထားတဲ့ hero ဖြစ်တယ်လို့တော်တော်ချမ်းနေတဲ့ hero တစ်ကောင်ဖြစ်တဲ့ပူပူခူးဖားကိုပါ Genesis နေနဲ့ထပ်ပြီးတော့ရရှိထားတော့ကြလေပြီးတော့ Ace ရဲ့ပထမဦးဆုံး Nathan ကိုတော့ဒီပွဲမှာကျွန်တော်ရေးတွေ့ရတော့မှာပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့ Nathan super position နေ not bad ရအောင်ပေးတာလေးတွေသူဒီ entropy အပါညာတွေပေါ့နော်ဘလောက်ထိအကောင်းဆုံးပြန်ပြီးတော့တုံးပြနိုင်မလဲဒီပွဲရဲ့ fast pick တစ်ကောင်အနေနဲ့အဲ့တို့အပွဲတိုင်းလို့လို့ကတော့ game 1 game 2 ရော yeef တွေပါရောရအောင်ပစ်ခဲ့တယ်ဆိုပေမဲ့လည်းအခုဒီပွဲမှာတော့ Nathan Fast Pace နဲ့ထွက်လာတယ်ပြီးတော့ D ရဲ့ clock ကိုကျွန်တော်တို့ဒီပွဲမှာပြန်ပြီးတော့မြင်တွေ့ရမှာပဲဖြစ်ပါတယ်။ဒါ့ပေမဲ့အခုလက်ရှိ meta ဘောင်းအတွင်းမှာနေနေရဲ့ဖြစ်တဲ့အတွက်ကြောင့်မလို့ level ပိုင်းဆိုင်ရာမှာတော့တစ်ဖက်မှာသူကူပါနဲ့ထင်းရတဲ့အနေထားမှာအဲ့တော့တစ်ဖက်ကရှိနေတဲ့ပပန်းသူ့ရဲ့ဒီ Gushin နဲ့တစ်ဖက်က Nathan သူကပိုပြီး damage output ပိုကောင်းနိုင်မလဲ magic 4កောင်တော့အစောပိုင်းကာလမှာချောက်မယ်ကျုံးမယ်ဆိုရင်တော့တော်တော်လေးတာတယ် Esmeralda level 4 star moon တွေပါချလို့ရနေတယ်လို့တစ်ဖက်က Zam နေနဲ့ real world တွေပါကျွန်တော်တို့ဒါပေးလို့ရနေပြီအဲ့တော့ဟုတ်ပြီ Gushin ဝင်ထားပြီဆိုတော့ blue bat မရ Gushin နောက်ဆုံး Nathan ပြိုးပြေးလာတဲ့နေတာတူပါ Nathan နေနဲ့ပြန်ပြီး and full ပြီးနဲ့ပြေးဖို့ကြိုးစားရဆိုတော့အဆင်မပြေဘူးဗျ Nathan ပထမအုပ်ဆုံးမှာ hero key ပေးလိုက်ရပါတော့တကောင်တော့ပြန်ပြီးဂုံထားရဲ့၄កောင်ကြားရင်မပြန်ချဖို့ကြိုးစားရကြမှာသူရတော့တော်တော်လေးတော့ကိုင်းတော့ကိုင်းသွားပြီဆိုပေမဲ့လည်းရှီအထောက်ကူဖြစ်နေသေးရဲ့ဗျအဲ့တော့ Esmeralda တော့ပြန်ပြီးတော့ပေးလိုက်ရတယ်ဆိုပေမဲ့လည်းပဲကျန်တဲ့၃កောင်နေနေတော့ဗတ်တယ်မှာလွတ်သွားတယ်နောက်တဲ့ Gushin ဓမြောင်တေချားထဲမှာထပ်ပြီးတော့ပဲ Barret ပေးလိုက်ရပြီဖြစ်ပါတယ်ပွဲချိန်၃မိနစ်မှာ Ace ပထမအုပ်ဆုံးမဲ့ Hero K ပေးနေတဲ့အခု Game 3မှာပထမအုပ်ဆုံးမဲ့ Hero K ၃កောင်ကိုတစ်ဖက်ကိုခွင့်ပြုလိုက်ရပြီဖြစ်ပါတယ်ဒီကကူရှင်ရဲ့တမောင်လေးကြားထဲမှာနတန်အင်းနဲ့ဘလို့မှလွတ်လန်းဆိုတာမရှိခဲ့ဘူး real world တွေပါတယ်မှာရောဖြစ်သွားတဲ့အတွက်ကြောင့်မလို့ပေါ့နော်သူ့ရဲ့ဟာအင်းနဲ့ဘလို့မှတက်မှာပြေးလွတ်လို့ဘူးအဆင်မပြေခဲ့ဘူးအဲ့ဒီအချိန်မှာအောက်မှာပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ဒီအင်းနဲ့ပြန် carry ဖို့အတွက်လန်းစာလေးတစ်ခု hero key လေးတစ်ကောင်သူရရှိခဲ့လို့ပြောလို့တော့ရတယ်သူရရှိခဲ့တာတစ်ဖက်ကဂိုးလိမ့်နာဖြစ်တဲ့ပိုပိုခူးဖားကိုရရှိခဲ့တဲ့အတွက်ကြောင့်ဒီဘက်မှာသူအနေနဲ့ ages နဲ့လဲဆော့ထားတဲ့နေသားတစ်ခုမှာ magic တွေအရန်ပါတော့ကြလေဒါ ages ကအကောင်းဆုံးသော battle spell တစ်ခုပဲ blue buff ကိုတော့ရအောင်တော့ ages နဲ့တစ်ဖက်မှာပြန်ပြီးတော့ unita လေးကိုတော့ကျွန်တော်တွေ့နေရတယ်ရပါမလား okay ရတော့ရသွားပြီအဲ့တော့ blue buff ပြန်ပေးလိုက်ရတယ် hero key ပြန်ပေးတယ်ဒီမှာအောက်မှာ hero key တကောင်ပြန်ကောက်တယ် blue buff ပြန်ပြီးတော့ပြန်ဆွဲတယ်စင်တော့ပြေးတယ် gain ကတော့ကြည့်လို့တော့ကောင်းတော့မှာတော့အမှန်ပဲအဲ့တော့ဒီ crit 3ကော d ကိုပဲပေးမှာလားဟုတ်တယ်ပေးတော့ပေးလိုက်ဘာသူကထောင်နေဆိုတော့သူ့ကိုပဲပေးလိုက်တယ်ဗျ fast လုံးဝမစားဘူးလေပဲစရောက်နေရလဲပါတယ်ဆိုတော့ကြောင့်ခရီးနှစ်កောင်လောက်တော့ជួយလိုက်တယ်အဆင်ပြေပါသည်ပေါ့တော့မင်းလေးဒါပေမဲ့တစ်ဖက်မှာဘန်ဘန်အင်းနဲ့တော်ပြီးកောက်လိုက်ပြန်ပြီ clock ကိုဘာမှမသိတဲ့အခြေအနေတခုမှာဘန်ဘန်ဟီရိုကေ၄កောင်ပါ၄កောင်ရရှိထားရဲ့ခြောင်ကန်ထားရဲ့ real world ချက်ချင်းဟိုဘောမှာပြန်ခံထားပြီးရဲ့ဆိုရင် farsight damage ကနာသွားခဲ့ပြီ asmara star moon tower ကြားရတော့ပြန်ပြီးတော့ရောက်တော့ရောက်သွားပြီးတွေးတဝက်ပါဟုတ်ပြီ ruby dd ပါအောက်ကိုဆင်းလာတယ်ဆိုတော့ကြလေဘတဲအရင်ဆိုင်နေမှာ gushin ကတော့ early game အရန်တာတယ်ဒို့ပေမဲ့mekain leken ရောက်ရှိသွားတဲ့အနေထားတစ်ခုမှာ maxman နှစ်កောင်ရဲ့ damage farsa ရဲ့ damage တွေကိုဘတယ်မှာသူ့နေချိုးဖို့အတွက်အဆင်ပြေပါမလားအဲ့ဒါလေးတစ်ခုရှိရဘာလို့သူကဝင်တိုက်ရတဲ့កောင်ဆိုတော့ကြာလေအဲ့တော့ damage အဆုံးသက်လေးတွေအဆင်ပြေပါမလားပွဲချိန်၄မိနစ်မှာတော့ game 3မှာ 3-4 နဲ့ genesis ကစတင်ပြီးတော့ဦးဆောင်နေရလေးကိုတော့တွေ့မြင်ရပါတယ်အဲ့တော့ဒီအခြေအနေကိုတစ်ဖက်က AI e-sport အနေနဲ့ဘယ်လိုမျိုးပုံစံလေးနဲ့ပြန်ဆော့ပြသွားမလဲဆိုတာတော့ကြည့်ရမယ် demon hunter cloud နေတဲ့ပွဲချိန်၄မိနစ်မှာစတင်ပြီးတော့ထွက်လိုက်ပြီး gushin ဒါ9ရောင်း10ရောင်းဘာလို့ဖြစ်တော့မဖြစ်သေးဘူးဂူရှင်ရ damage ကတော့ rolling နာနေအပေါ်မှာတော့ဒီ barret ရဲ့ nathan ရဲ့ပေါင်းပြီးတော့ fast tower oh my god fast tower နှစ်လုံး gain ညုံးမှာမင်းတို့လုတ်တလို့ငါတို့လည်းပြန်ကြီးတော့ပေါ့နော်လုတ်ပြမယ်ဆိုပြီးတော့အခု gain 3မှာ tower နှစ်လုံးကိုအပေါ်အောက်ပြန်ပြီးတော့ယူလိုက်တယ် kit တီနေတော့ air strike ပြန်ပြီးရအောင်တော့ချထားပြီးရဆိုပြီး zam တွေးတော့ကိုင်းသွားခဲ့ဗျတွေ့ real war ကုန်နဲ့ကုန်သွားပြီဆိုတော့တစ်ဖက်မှာ age တွေနေရော entropy ပါပဲတုံးနေဒီ data တွေကိုရအောင်တော့ယူနေခဲ့ပြီ barret ကလည်း stat အများကြီးအများနားမှာရှိနေ gushin ဒါတွေကုန်တော့ခွဲလိုက်ပြီးပြန်စုထားတဲ့ချာမှာ ruby dd ကိုတော့လိုချင်ခဲ့တယ်ဆိုပေမဲ့လည်းမရှောက်လုံးဝ sexy တွေးလေးနဲ့ရအောင်ထွက်ပြသွားရည်ရဲ့အဲ့ဒီမှာတစ်ဖက်မှာ age တကောင်နေပဲတကောင်နေပဲတကောင်နေပါပဲအဖို့မပါတော့ဘူးဗျအဖို့မပါတဲ့နောက်မှာသူ့အနေနဲ့ပြန်ပြီးတော့ပဲ piece လိုက်ရည်ပဲဖြစ်ပါတယ်တော့ဒီပွဲမှာထူးထူးခြားခြားအနေနဲ့တစ်ဖက်က Genesis တွေနေရလေ Ace ကိုကြီးပဲကြည့်နေရဗျအဓိကလည်း तू အရန်တာသွားရင် तू က Early Game Carry မဲ့ကောင်ကိုအဲ့တော့
ยาเลยตู้เวทเอาเช่ายาวตัดท้ามีสูบีตัดยาท้าบาดีเลยเอชดีเนี่ยดีเว้ยมาฮิโอกิหนักเก่าซาดีเบียวปีได้ยาวิชาวทุกมาเอโบแต่แม้ว่ายาวนกแกน่าบีเลยสูบีมาฟาซาเอสไว้ก็เลยเราจีดีเดมิชเช่ามันเนี่ยมาไอเนี่ยมาทวดตีเราจ้าเลยยังมาเป่าตีเราจ้ามันกูเชื่อเรามาตีเรามาตีตัวแกอยู่แต่พักก็เจเนซี่นี่เนี่ยเลยเอาเยต้าวาวเปลี่ยนวิวยูท้าดูตู้เล็ดแผ่นเปลี่ยนวิวอปอเยต้าวาวกูคูปาป้องวิวเปลี่ยนยูท้าอีกพี่ป่ะเลยตู้ยูโกยูเว้ยแบบเด็บเว้ยที่ว่าเจ้าหุ่นจีโร่ก้าวเนี่ยเลยกินยาวลากเองมีส่วนนอกเพียงไอ้ไอ้สปอร์ตกันนั่นเองเดมิชเนี่ยก็เลยเปลี่ยนเว้ยเดมิชที่ชินีดีเว้ยแบบไอ้เดมิชนักคู่แต่พักกันไม่ใช่ลีก้าวนี่เนี่ยจอหน่ายมาหมดละอะไรกินตายเลยตายแล้วยังเจ้าเนี่ยดีไปตะคู่ไอ้ไอ้สปอร์ตนี่เนี่ยบลูมิวต์เดฟเฟนซ์เลยดีเนี่ยเปลี่ยนวิวสอบยาวมาเลยยังพอฟอร์แมนทัวร์เกย์มีวิ่งชาวนี่เนี่ยเลยที่เว้ยมาบล็อกที่เนี่ยพอฟอร์แมนนี่ทัวร์นายมันเลยแค่นายมันเลยสู้เราที่ยามเองเราจะพูดพูดกูบอกวิ่งแองเกิลที่เอเจสนับนั้นมันยาวชาวยาวเปลี่ยนวิ่งแค่นายแต่กองนักกองที่เว้ยเป็นเปลี่ยนวิ่งป่ารถป่าตัวอะไรเอ็งมันมีวิ่งแบบสักลิปเปลี่ยนวิ่งปีได้พูดพูดกูว่าเดมี่ที่ใจมาแบบถ้าวิ่งไม่ได้ใส่กันอีกเปลี่ยนวิ่งปัดท้าไปใจมารีเออร์วอลลี่ใจมาทับปีรอบไปปีซาไลย์ไปพี่ป่าริฟ้าใส่เอสไว้กับยาวเจเนซิสนี่เราอยู่นี่แกบีดีกันนัดแทนโชว์ตัวเลยประเดี๋ยวตะคู่ไลฟ์ยูเว่ยฟิวกี้นี่เท่าเปลี่ยนวิวเก้าตัวเองเนี่ยแบบ 4-8 เปลี่ยนเพี้ยตัวเดียวเจเนซิสนี่เราเต้าว่างาลุโอ้โอ้โอ้เต้าว่างาลุเปล่าไอ้ไอ้นี่เต้าว่าตะลุงไม่ยากเลยพวกนั้นมันเนี่ยบางนี่เนี่ยเนี่ยหัวเพี้ยนี่จะจะน้องเต้าว่านั่นลุงยากตัวเองอยู่เทนี่ไอ้ไอ้คู่มาเต้าว่าตะลุงไม่ยากเลย sorry ป่ะนั่นลงยาอยู่ทิ้งเงียบป่ะเนาะอ๋อปออ้าวกูตัวนี้เก็บมีอยู่นานเงียบอยู่ทิ้งเงียบแต่ไม่มายากเลยเปล่าปองเนี่ยเนี่ยลิ้วเงียบจ้าลิ้วสอรี่ป่ะแล้วแต่พักกันเจเนซี่นี่เนาะตาว่างาลงเปล่ามาทิ้งน้าเนี่ยเชนี่ที่คู่มาโคน้าลินเนี่ยอยู่ไรดีน้าลินเนี่ยอยู่ไรโคมาประเดี๋ยวปีใส่ไรดีมาประเดี๋ยวปีใส่ไรเนี่ยตาว่างาลงพี่โอเคเช็คก่อนแล้วว่าแต่พักเต็นท์แต่ดูเกย์ตานี่เลยแล้วจะจ่าเดี๋ยวแบบทับพี่โอ้ยาเลยพูดอีกเช่นเนี่ยมาโอ้ไอ้เป็ดจี้อ่ะตายตาตะโลอะยังโหเจนเนี่ยเป็ดตะคู่อยู่มาดีโลမျိုးมินิปိုင်းมาดีโลမျိုးน้องอ่ะดิดีโลမျိုးตาวอะไรเนี่ยปี้ท่าได้ AI eSport นี่เนี่ยတော့ตลอดเลี้ยวฉิงนี่ซูนี่ดิโลပြောလို့ရတယ်အဲ့နောက်မှာ maybe ပါထပ်ပြီးတော့ထိငံထားရတယ် flicker တွေပါပေးနေအကောင်းဆုံးပြန်ပြီးရှောင်ပြပေးထားပါသေးတယ် flicker မပေးလို့ကလည်းမရတော့လေအဲ့တော့ဟုတ်ပြီ trap ပါနေတဲ့အနေဓာတ်တစ်ခုမှာလဲ vision က AC ပဲအပေါ်မှာဖိုးဖိုးကူပါနေနေရတယ် vision ကြီးရပါတော့အရန်ကိုတာတယ်လို့ပြောလို့ရပါတယ်ยาสัตว์ตีนพี่ก็ชုံเนี้ยมาดาเอซตายาหนีพี่คนหนองก็เลยดีอ่ะตัวไอ้เอจิสก็บาลุไม่หลอกเลยสอกูရှင်ผิดเนี่ยด้วยจังไม่หลอกดาบาอะคูมาสัตว์ตีนพี่ตัวนี้เนี่ย10นาที9นาทีนี้บาหลอกมาโกอินสแตทเลยเปลี่ยนพี่ก็ถั่วๆถั่วทัดตัวพี่อะคูตะคอกดีเกม3มาเลย AI eSport นี่เนี่ยโหบลูပြောออกมาเลยสอแฟมิสเปซอะหลอกไม่ยากอูเปียแมสแมน2กองผิดได้ด้วยจังไอ้แมสแมน2กองก็เลยไอเดนถั่วมาจั้นเนี่ย2กองผิดนี่แหละအော်အဲ့အိုက်တန်ကိုလုံးဝတစ်ဖက်ကဂျနက်စစ်နဲ့လုံးဝပေးမထွက်ဘူးဗျဂူရှင်အာလီအတာရတာနဲ့တောက်လျှောက်အတာကိုသူတို့ချထားလိုက်တာ6မိနစ်မှာဟီယိုကီ၈ကောင်လောက်နဲ့တာဝါ၅လုံးထိပါကောက်ထားနိုင်တဲ့အခြေအနေတစ်ခုပါဖြစ်သွားခဲ့တယ်ဗျလုံးဝအိုက်တန်ပေးမထွက်ဘူးအဲ့လိုအပ်နေတဲ့ဒီအိုက်တန်တွေကိုပေါ့နော်အဲဒိုင်မန့်ကလောက်ကတော့ဒီမိုဟန်နာဂိုလင်းစတက်တော့ထွက်တော့ထွက်သွားပြီနောက်တဲ့ဒက်ဖန့်အနေနဲ့တော့သူအတီနာရှိရို့ဝင်းချန်တို့သူလိုအပ်နေသေးတယ်လောလောဆယ်ရူဘီဒီဒီနဲ့ဂူရှင်ဒါ၅ကြောင်းမေဒီယာဆိုက်ကိတ်ကဆိုဘူးအနေနဲ့တော့ပြန်ပြီးအောက်မှာပြန်ရှော့သွားခဲ့ဒီအနေနဲ့အပေါ်မှာ famous page လေးပြန်ရအောင်တော့ပြန်တော့ယူတော့ယူထားတယ်ရူဘီဒီဒီပေးလိုက်ရတာလေးဦးတော့အကောင်းဆုံးပြန်ပြီးအသုံးချပြနိုင်မယ်လို့ထင်တယ်ဒါပေမဲ့တစ်ဖက်မှာပူပူခူပါခွေးတော့မရှိတော့ဘူးအဓိကမဲကလင်းကိုရမယ်ချင်းရအောင်လို့ယူချင်ခဲ့တာမရခဲ့ဘူးဗျဟုတ်ပြီအဲ့တော့second tower ဒီထိပါထပ်ပြီးတော့ချိုးခံထားတဲ့ AI eSport အနေနဲ့တော့ back position ဒီပါမတာတော့ပါဘူးသူထပ်ပြီးတော့ပဲအဲပေးလိုက်ရတယ်ပေါ့နော်အဲအောက်လင်းကတော့ second tower မရှိတဲ့အတွက်ကြောင့် red buff ကတော့လုံးဝတေးကြတယ် blue mount ကိုရှင်လူဖို့အတွက်ဆိုတော့မဖြစ်နိုင်ဘူး blue buff ကတော့ second tower ကြီးရှိနေတဲ့အနေအထားတစ်ခုမှာနည်းနည်းလေးတော့အဆင်ပြေနိုင်မှာသေးတယ်အဲ့တော့ပွဲချိန်7မိနစ်မှာ hero k 4កောင်9កောင် tower နှလုံးလောက်တော့အဲ AI eSport အနေနဲ့ပြင်ရအောင်တော့တမထားပြီအပေါ်နှလုံးမှာအောက်ကတော့မရသေးဘူးဗျအခုချိန်နေထိတော့အဲ့ချိန်မှာကျွန်တော်လော်လဲစတင်ပြီးပေါ်လာပြီမေတီတဲ့ సై ကေအီးကဲ maybe တွေးလုံးဝကိုင်းထက်သွားရေ real world ချက်ချင်းပြန်ပြီးပေးထားပြီးကြားမှာဒီအနေနဲ့ blading way ပေးပြီးတော့ပါနောက်ကိုဘက်ခဲ့ရဗျမဟုတ်ရင်လည်းမလွယ်တော့တဲ့အနေအထားတစ်ခုနဲ့သူတို့ရင်ဆိုင်ရတော့မှာဆိုတော့ကြာလေအဲ့တော့အရန်တာနေတဲ့အနေအထားတစ်ခုမှာတော့ genesis နေနေတော့စတင်ပြီးတော့ပဲဒီ first low ယူတော့ကျူးစားနေပြီ h mage 4កောင် flow ရအားလီတာရင်လည်းတောက်လျှောက်တာတယ်ပြီးတော့ aspire radar ပါနေရပူကူပါပါနေရဆိုတဲ့အနေအထားတစ်ခုမှာ win dive ဖို့တော့ကမလွယ်ကူလောက်ဘူးဗျဒီ AI နေနေပေါ့နော်အ
ပြီးတော့ဒီဘာရက်ကြီးကလည်းဟီရိုကီရီတကောင်တော့ပြန်ရထားတယ်ဆိုပေမဲ့လည်းပဲသူလည်းပတင်မှာမာပြီးလို့ပဲရမယ်အပြန်ကုန်ပြီးဘူးတွက်ကြီးကတော့သူအိုက်တန်နေအများကြီးထွက်နေမှသာလျှင်သူအဆင်ပြေမှာပေါ့နော်ဘာလို့လဲဆိုတော့သူငုံပြီးရင်ပြန်တည်ဖို့အတွက်ရာခိုင်နှုန်းက80%လောက်ကများတယ်ဆိုတော့ရလေအဲ့တော့ကြည့်ရပါမယ်သူငုံပြီးသွားရင်တော့ပြန်ထွေးထုတ်ရင်တော့တွေးတက်တာတွေပါရတော့မစိုးတစ်ပတ်မှချောင်းကန်ထားပြီးလိုက် DK ကိုအရင်ဆုံးတော့ဖျက်ချင်ခဲ့တာဒါပေမဲ့မေတီတာကြီးဖြစ်နေတယ်ဘလင်လေးနဲ့ပဲ ACC လေးပဲကျွန်တော်တို့ဒါထုတ်ပြသွားခဲ့ပြီပိုပိုခူပါအဲပိုပိုရဲ့ဒီခူပါလေးကိုလည်းတက်ဖို့ကြိုးစားရတယ်ဒါမှမရဘူးပြော့တက်ချင်တဲ့နည်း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 အသေးစားဟာလေးကိုဖြတ်ဖို့အတွက် AI နေနဲ့ကြိုးစားရတယ်အသေးစားလေးပဲကြိုးစားတာပါဒါပေမဲ့အဲ့အသေးစားလေးကိုဆာမအောင်မြင်နေပါဘူးဒီချိန်မှာတော့ပွဲကြီး7မိနစ်ပါ AI eSport နေနဲ့တော့တစ်ဖက်အသင်းကိုနောက် 2K အတာစီပေးထားလို့တာဝါနှစ်လုံးအတာစီ HUK 5ခေါင်အတာစီပေးထားပါလေအဲ့လိုမျိုးချိန်တွေတစ်ခုမှမဘလို့မျိုးမပြန်ပြီးတော့ဆော့နိုင်မလဲတော့ရှုံးသွားရင်တော့ lower bracket เนาะ lower bracket ကတော့တည့်ရတိုင်းပဲပွဲအရန်ကိုကြက်တယ်များလေးများတယ်လို့ဆော့ออกมาလဲဟိုပြက်มาပွဲကများတယ်ဆိုတော့ flow ကအကုန်လုံးထုတ်တုံးရမယ်ဆိုပဲပုံစံမျိုးပြ cloud အနေနဲ့ ages blazing way တော့ပြီးသွားပြီဆုံးမှာတော့လည်းအလောက်မဟုတ်လို့ချောင်း30 stand maybe ကန်လာပြီး faster air strike ဒီဂျိုင်းမှာဒီတစ်ခေါက်တော့ dk တော့ရရှိခဲ့ဒါပေမဲ့တစ်ခေါက်မှာ so full she ကလုံးဝတဝက်လောက်ထိပါရောက်တော့မယ်ဗျအရန်ကိုအန်နေများတယ်ဒီမိုဟန်နာလေးထွက်မှတာဆင်ပြတော့မယ်ကူရှင်၅ချောင်းဒါကလေးရလေမိုက်ဆိုတော့ဘလင်းလိုက်ပြီးတော့မခုံတော့ဘာလို့ဆိုတော့၆နေပါလေးရှိရယ်ဆိုတော့နည်းနည်းဟိုအစင်မပြည့်ဘူးပေါ့နော်မတီးလက်မတီးကြဘူးဆိုတော့ကြောက်တော့မလုတ်တော့အချိန်မှာအပေါ်ကပူပူခူပါလေးတော့ပြီးတော့ကြည်နေပြီပူပူခူပါပြေးနေပြီကူရှင်ချက်ချင်းပဲရောက်လာမယ်စူပါပိုစီချီတစ်ချက်အန်ထရိုဘီနောက်တစ်ချက်မှာတော့ရတော့ရသွားခဲ့ပြီဆောင်းလေးပို့ပြီးအိုး30 stand flicker နောက်တစ်ချက်မှာ faster air strike နဲ့တူပဲနှစ်တက် oh my god deep blazing way ဒီကြားရဲ့မှာတစ်ဖက်ကဆမ်မှာထပ်ပြီးတော့ပဲပေးဆက်လိုက်ပါပြီဖြစ်ပါတယ်ဘတ်တေတပေါက်ပဲဘတ်တေတပေါက်မှာချက်ချင်းပဲ AI eSport အနေနဲ့ HOK လေးချက်ချင်းပြန်ရအောင်သူတို့တွေတိမ့်ပိုက်သွားနိုင်ခဲ့တယ်တစ်ဖက်ကတကယ်ကျန်းနဲ့3ကောင်လုံးမှာရရှိခဲ့ရဗျ maybe ရဲ့ G Quando 3ချက်ဒီကြားရဲ့မှာဘန်ဘန်စတင်ပြီးတော့ပေးဆက်လိုက်ရတယ်အဲ့ဒီမှာတစ်ဖက်ကဇန်မှာ Blazing Win နဲ့ထပ်ပြီးတော့ပေးလိုက်ရပါတယ်အစောပိုင်းကလည်းနှစ်တန်းတစ်ချက်နဲ့တူပူပူကူပါရှော့သွားတော့အဲ့အမားတစ်ခုကိုပဲအခွင့်ကောင်းယူပြီးတော့ AI eSport အနေနဲ့ဒီ Game 3ကိုပြန်ကယ်ယူဖို့အတွက်3ကြိုးစားလို့တော့လာနေပြီအဲ့မှာနောက်တဲ့3 stand DK ထပ်ပြီးတော့ခံခံလိုက်ရပြန်ပြီအဲ့ဒါမှ cloud ပြစ်ချက်နေတူပဲ barren ငုံနေလုံးဝမထက်သွားဘူးစပယ်တွေကအဲ့တော့ meddy တာပြန်ပြီးတော့ပြီးတော့ပြေးလိုက်ရ Max Pan နေရဲ့ late game အချိန်ရောက်လာရင်တော့ Genesis အနေနဲ့ကလည်း defend ရမှာတော်တော်လေးဆိုးွားပါတယ်ကဲကဲဒီချိန်မှာတော့မတားလာတဲ့အခြေအနေတစ်ခုမှာတော့ AI eSport အနေနဲ့အကောင်းဆုံးဆိုတဲ့အရာတစ်ခုအတဲတစ်ခုတော့သူတို့စိုင်ပြလိုက်တဲ့နောက်မှာ first law လေးကိုပါသူတို့ parcel လေးပြန်ပြီးတော့ထုတ်လိုက်တယ် second tower တွေပါပြီးပြန်ပြီးတော့ရလာပြီအဲ့ဒီမှာတစ်ဖက်ကဖူဖူကူဖာသူ endless battle လေးတွေပါပြီးတော့ပြီးနေဒီ first law တော့ဖူဖူကူဖာ damage တွေအဲဒီပြီးတော့ကျတော့ဒီရေးဖြတ် damage တွေ slow တွေနဲ့တော့အကောင်းဆုံးပြန်ပြီးတော့ defend လို့ရမယ်လို့တော့ထင်တယ်အဲ့ချက်တော့ကြည့်ရပါဦးမယ်အဲ့တော့ဘိုးဘက်ကဝုန်းတိုင်းဖုံးပိုင်းနဲ့ပဲဝင်ပါလားမေဂန်လင်းကတော့ရရှိခဲ့တယ်ပဲချက်ချောင်း30 stand ရောက်တော့ကန်လာပြီးတယ်အဲ့တော့ faster air strike ချက်တော့ cloud blazing we are not dead နေတာပဲဗျာနှစ်ကောင်ပြန်ပြီးတော့ပြေးလိုက်ရအဲ့တော့မှနှစ်တန်းပြေးချက်တိကြားမှာထပ်ပြီးတော့ hero key ကိုပြေးဆက်လိုက်ပြီးလော့လုံးဝကျန်နေလော့လည်းမကျန်တော့ဒါပေမဲ့ crane နှစ်ကောင်ကျန်နေတယ်အဲ့တော့မှဒီထပ်ပြီးတော့ပြေးထားပြီးတော့ bam တေးဆုံးသွားရင်းနဲ့ပဲ traffic ace နဲ့အတူပဲ first law နဲ့ပဲတခါသေးပဲပွဲဖြတ်သွားခဲ့ပြီးပဲဖြစ်ပါတယ် AI eSport game 3မှာပတဲတပေါက်ပဲဗျာ